ရွှေမြောက်သေးသူတွေပေါ်လေမဲဆန်ရနိုင်ကျစော်ကားမှုသတင်းတွေစက်တိုက်ဆိုးသလိုထွက်ပေါ်လာနေတဲ့အများပြဿနာကိုဓာစီဖို့လှုံ့ဆော်လှုံ့ရှားမှုတွေကြီးလေးတဲ့ပြစ်ဒဏ်တွေချမှတ်ဖို့တိုက်တွန်းမှုတွေလည်းကြီးထွားလာနေပါတယ်။တစ်ချိန်တည်းမှာပဲနိုင်ကျစော်ကားခံခဲ့ရတဲ့ကလေးငယ်တွေဘဝပြန်လည်ထူထောင်ရေးအတွက်ဘာတွေလုပ်ပေးနိုင်မလဲဆိုတာကလည်းမေးခွန်းတစ်ခုဖြစ်လာနေတဲ့အကြောင်းဒီတစ်ပတ်သတင်းတောက်မှတ်စုအစီအစဉ်မှာ VOA သတင်းတောက်မေခါကတင်ပြပါလိမ့်မယ်ခင်ဗျာ။ကလေးငယ်တွေပေါ်လိမ်မိုင်းဆိုင်ရာနိုင်ကျင့်စော်ကားမှုသတင်းတွေကိုသတင်းစာတွေရဲ့မျက်နှာဖုံးစာမျက်နှာတွေမှာနေ့စဉ်နဲ့အမျှတွေ့မြင်နေရတယ်လို့ပြဿနာကိုဘယ်လိုဖြေရှင်းကြမလဲကျူးလွန်သူတွေကိုတေးတန်လိုကြီးလေးတဲ့အပြစ်တွေပေးကြမလားဆိုပြီးတိုက်တွန်းမှုတွေလည်းရှိနေပါတယ်မြန်မာနိုင်ငံရဲတပ်ဖွဲ့ရဲ့ထုတ်ပြန်ထားချက်အရ2015ခုနှစ်တနိုင်ငံလုံးအတိုင်းအတာနဲ့မရိမှု600ကျော်ရှိခဲ့ပြီးဒီနှစ်အောက်တိုဘာလအထိဆိုရင်စုစုပေါင်းအမှုပေါင်း860ကျော်အနက်အရွယ်မရောက်သေးတဲ့သူတွေအပေါ်ကျူးလွန်တဲ့အမှုဟာ400နီးပါးရှိနေတယ်လို့ဖော်ပြထားပါတယ်အာဓမ္မပြုကျင့်ခံရသူအများစုဟာဆိုရင်လေ10နှစ်အောက်အထိနေရွယ်သူတွေဖြစ်နေတာကြောင့်ကာယကံရှင်မိဘတွေသာမကအများပြည်သူတွေကြားမှာပါအမျက်ဒေါသထွက်เสียဖြစ်နေရပါတယ်တီစဲဥပဒေအရအရွယ်မရောက်သေးတဲ့သူတွေကိုအာဓမ္မပြုကျင့်တဲ့အမှုတွေမှာအရွယ်ရောက်သူတွေကိုပြုကျင့်မှုတွေလို့ရာဇသက်ကြီးပုံမှာ3.6 နဲ့သာအရေးယူနိုင်တဲ့အတွက်ထိရောက်မှုမရှိတာတခါတည်းမှာရှော့ပေါ့တဲ့ပြစ်ဒဏ်မျိုးသာကြခံနေရတာတွေရှိတယ်လို့ထောက်ပြနေကြပါတယ်။အရွယ်မရောက်သေးသူတွေကိုအနိုင်ကျင့်စော်ကားခံရတဲ့အမှုတွေအများဆုံးကြုံနေရတဲ့ရန်ကုန်တိုင်းဒေသကြီးအတွင်းကတောင်တကုန်းမဲဆန္ဒနယ်ရဲ့လွတ်တော်ကိုယ်စားလှယ်ဦးညီညီကတော့လက်ရှိဥပဒေအရအရေးယူမှုဘိုင်းတွေမှာအားနည်းချက်တွေရှိတယ်လို့ဆိုပါတယ်။ပြစ်မှုပြစ်ဒဏ်ဥပဒေအတိုင်းကိုပဲရခင်ကလေးကဒီကျူးလွန်ခဲ့တဲ့သူတိုင်းကိုကျွန်တော်တို့ထီထီရောက်ဆောင်ရွက်ခဲ့မယ်ဥမာဟိုဟောเนาะကျွန်တော်တို့ဟိုတက်တက်ကျွန်းချလိုက်တယ်ဟို20ချလိုက်တယ်အဲ့ဒီအပေါ်ဒီမှာဟိုလွန်ငင်းချမ်းသာအခွင့်လို့နိုင်ငံတော်တို့စတဲ့ဟာမျိုးဒီနဲ့မလွတ်ပဲနဲ့ဒါဟိုကျွန်တော်တို့ဒီနောင်လာဒီနောက်လုံးမဲ့ကျူးလွန်မဲ့သူတွေကိုဒီစံထားလောက်ပေါ့မလွတ်ရအောင်ဆိုတဲ့ပုံစံမျိုးတွေဆောင်ရွက်ခဲ့မယ်ဆိုရင်လက်ရှိဖြစ်ပေါ်နေတဲ့ဟာတွေကဒီလောက်ထိအများကြီးဖြစ်ပေါ်လာမှာမဟုတ်ပါဘူးအပေါ်မှာအာဓမ္မပြုချက်မှုတွေတားဆီးနိုင်ရင်ကျူးလွန်သူတွေကိုတေရန်ထိကြီးလေးတဲ့ပြစ်ဒဏ်တွေပေးဖို့ကျူးလွန်မှုတွေဖြစ်အောင်အားပေးရာရောက်နေတဲ့ညဉ့်ညမ်းစာပေဗီဒီယိုတွေကိုနှိမ်နှင်းဖို့ရဲတပ်ဖွဲ့လိုတာဝန်ရှိသူတွေအပိုင်းကပိုပြီးတက်တက်ကြွကြွပါဝင်ဖို့တိုက်တွန်းမှုတွေလည်းရှိနေပါတယ်။အရွယ်မရောက်သေးသူတွေအပေါ်လိမ်မိုင်းဆိုင်ရာစော်ကားမှုတွေကိုတားဆီးရေးအများပြည်သူကအာရုံစိုက်ပါဝင်လာဖို့လေတက်ကြွလှုပ်ရှားသူတွေဥပဒေရေးရာကြွန့်ကျင်သူတွေနဲ့အမှုပညာရှင်တွေလိုလူဒန်းစားပေါင်းစုံပါဝင်တဲ့လှုံ့ဆော်လှုပ်ရှားမှုတွေလည်းကြီးထွားလာနေပါတယ်။ဒီသတင်းပတ်ထဲမှာပဲမန္တလေးမြို့မှာအသက်၄နှစ်အရွယ်မိန်းကလေးငယ်နဲ့9နှစ်အရွယ်ယောက်ျားလေးတယောက်တို့ကိုစော်ကားဖို့ကြိုးစားခဲ့သူတယောက်ကိုတိတ်တဆိတ်မှတ်တမ်းတင်ရိုက်ကူးထားတဲ့ဗီဒီယိုတစ်ခုဟာအင်တာနက်လူမှုကွန်ရက်မှာပြန့်နှံ့ခဲ့ပါသေးတယ်။ဒါပေမဲ့လည်းကလေးငယ်တွေအနိုင်ကျင့်စော်ကားခံရမှုတွေမှာကျူးလွန်သူတွေဟာသစိမ့်တွေမဟုတ်တော့ဘဲသွေးသားတော်ဆက်သူတွေကပါပါဝင်နေတဲ့အတွက်လည်းကလေးငယ်တွေရဲ့ဘဝလုံခြုံရေးဟာပိုပြီးစိုးရိမ်စရာဖြစ်လာနေရပါတယ်။ရန်ကုန်တိုင်းဒေသကြီးတကုံမျိုးသစ်အရှေ့ပိုင်းမြို့နယ်မှာပြီးခဲ့တဲ့နိုဝင်ဘာလကဖြစ်ပွားခဲ့တဲ့အမှုမှာဆိုရင်လေအသက်9နှစ်အရွယ်မိန်းကလေးငယ်ကိုအာဓမ္မပြုကျင့်သူအဖြစ်စွပ်စွဲခံရသူဟာအသက်18နှစ်အရွယ်သာရှိသေးတဲ့ဖအေဒူမအေကွဲအကိုတော်ဆက်နေသူဖြစ်နေတာကိုတွေ့ရပါတယ်။ဖခင်ဖြစ်သူကတော့ကြေကွဲစရာဒီဖြစ်ရက်အတွက်အခုထက်တိုင်ယူကျိုးမရခံစားနေရစေပါကျွန်တော်ကတော့ခုလောလောဆယ်မှာတော့ဒီကလေးသူဟိုပုံမှန်တိုင်းပေါ့နော်ပုံမှန်တိုင်းအမြန်ဆုံးပြန်ဖြစ်စီခြင်းတယ်နောက်တစ်ခုကဒီလူအပြစ်မျိုးကျူးလွန်တဲ့လူကိုထိရောက်စွာယူပေးစီခြင်းတယ်မိသားစုဝင်တွေကြားဖြစ်ပွားခဲ့တဲ့ဒီကိစ္စကြောင့်လေပဝင်းကျင်ရဲ့ဝိုင်းပိန်မှုနဲ့တပူပေါ်နှစ်ပူဆင့်ကြုံနေကြရပါသေးတယ်။ဒီအတွက်လေမူလနေထိုင်ရာနေရာကနေပြောင်းရွှေ့လာခဲ့ရတဲ့မိသားစုအနေနဲ့ဆက်လက်ရပ်တည်နိုင်ရေးဟာအခက်ခဲပေါင်းစုံနဲ့ရင်ဆိုင်နေရပါတယ်။ဒီကြေကွဲစရာဖြစ်ရတဲ့ကြုံတွေ့ခဲ့တဲ့ကလေးငယ်ရဲ့အခြေအနေလိုမျိုးဘယ်သူမှထပ်မဖြစ်အောင်အစိုးရကတားဆီးပေးဖို့မိခင်ဖြစ်သူက
ရှင်ဖွင့်လာတာပါ။အစိုးရဘက်ကလည်းပြုပြင်ပေးစေချင်ပါတယ်။ဘာလို့ဒါမှလည်းလုံခြုံမှုရှိမှလည်းအမလိုမျိုးပဲ။နောက်သားသမီးတွေလည်းဒီလိုမျိုးဖြစ်မှလည်းအမစိုးရင်လည်းလေ။အားကြောင့်မလို့အစိုးရဘက်ကဥပဒေကိုပြင်းပြင်းထန်ထန်နဲ့ဆောင်ရွက်ပေးပါလို့ပြောချင်ပါတယ်။အထမပြုကျင့်ခံရသူကလေးငယ်တွေရဲ့မိသားစုတွေဟာလည်းရေဘူးအဖြစ်ဆင်းရဲနှံပါတဲ့မိသားစုအတိုင်းဝိုင်းမှာကြီးပြင်းကြရသူတွေအများစုဖြစ်နေတာကြောင့်မိဘတွေကတားသမီးတွေကိုစောင့်ရှောက်မှုမပေးနိုင်တာဟာလည်းအကြောင်းရင်းတစ်ခုဖြစ်လို့နေတယ်လို့ထောက်ပြကြပါတယ်။တောင်ဝင်ရှိတဲ့ပုဂ္ဂိုလ်တွေကဒီဖြစ်တဲ့နေရာတွေကိုနှီးမျိုးစုံနဲ့စုံစမ်းပြီးတော့တွားရောက်မယ်လေ့လာမယ်စိတ်ပိုင်းဆိုင်ရာကုစားမှုတွေစောင့်ရွက်ပေးမယ်ဖိမမှုတွေလုပ်ပေးမယ်သူတို့ရဲ့ဌာနတွေမှာခေါ်ပြီးထားမယ်ဆိုတဲ့ပုံစံမျိုးတွေဆောင်ရွက်ခဲ့မယ်ဆိုရင်တိတ်ကောင်းတဲ့အစီအစဉ်တစ်ခုတိတ်ကောင်းတဲ့ဆောင်ရွက်မှုတစ်ခုလို့ကျွန်တော်ကပြောချင်တယ်။ဒါပေမဲ့ယနေ့အချိန်ထိတော့ဒီကလေးလေးတွေရဲ့မိဘတွေပြပြကြရတော့ဌာနဆိုင်ရာအဖွဲ့အစည်းတွေနေနဲ့ကန့်လန့်လာတော့မတွေ့ရဘူး။ကလေးငယ်တွေလိမ်မိုင်းဆိုင်ရာအနိုင်ကျင့်စော်ကားခံရတဲ့အမှုတွေဟာတစ်နေ့တစ်ခြားပုံများလာနေတာကြောင့်ကျူးလွန်သူတွေကိုကြီးလေတဲ့ပြစ်ဒဏ်တွေချဖို့တိုက်တွန်းတံတွေကြကြလောင်လောင်ထွက်ပေါ်နေချိန်မှာပဲကလေးငယ်တွေကိုဥပဒေနဲ့ကာကွယ်စောင့်ရှောက်မှုပေးနိုင်ဖို့ကြိုးပမ်းနေတဲ့အကြောင်းလူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြည်လဲနေရာချထားရေးဝန်ကြီးဒေါက်တာဝင်းမြတ်ဤကပြောဆိုလိုက်ပါတယ်။တစ်ချိန်တည်းမှာပဲကလေးငယ်တွေကိုအထမပြုကျင့်မှုကျူးလွန်သူတွေကိုထိထိရောက်ရောက်အေးအေးယူနိုင်တဲ့ဥပဒေတည်းရဲ့ပြဋ္ဌာန်းနိုင်ဖို့အတွက်ရှေ့နေကြုံရုံနဲ့ပြည်နိုင်တိုင်ပင်နေတဲ့အကြောင်းဒီသတင်းပတ်ထဲကျင်းပခဲ့တဲ့အမျိုးသားလွှတ်တော်မှာပြောကြားသွားတာလည်းတွေ့ရပါတယ်ရှင်။